ထိုင်းနိုင်ငံတောင်ပိုင်းမှာအနှစ်30အတွင်းအဆိုးရွားဆုံးမိုးသည်းထန်စွာရွာသွန်းမှုဖြစ်ပေါ်ခဲ့တာကြောင့်ရေကြီးရေလျှံမှုတွေဖြစ်ပေါ်နေတယ်လို့ဇန်နဝါရီလ9ရက်နေ့မှာထိုင်းအဆိုးရွားကထုတ်ပြန်ကြေညာခဲ့တယ်လို့သိရပါတယ်ဒီလိုရေကြီးရေလျှံမှုတွေဖြစ်ပေါ်နေတဲ့ဝေးလံပြီးအစွန်ဖျားကျတဲ့နေရာတွေမှာကယ်ဆယ်ရေးတွေလှုံ့ဆော်နိုင်ဖို့ထိုင်းစစ်တပ်ကကြိုးပမ်းနေတယ်လို့လည်းသိရပါဗျ။ထိုင်းနိုင်ငံရဲ့တောင်ပိုင်းဒေသတစ်လွှာမှာအခုလိုအချိန်ကာလမှမိုးသည်းထန်စွာရွာသွန်းပြီးရေကြီးရေလျှံမှုတွေကြောင့်အနည်းဆုံးလူ22ဦးသေဆုံးခဲ့ပြီးလူ3000နီးပါးလောက်ထိခိုက်မှုဖြစ်ပေါ်ခဲ့ရတယ်လို့လည်း AFP သတင်းမှဖော်ပြထားပါဗျ။မိုးသည်းထန်စွာရွာသွန်းပြီးရေရှမ်းမှုတွေကြောင့်ဆန်မူရီကျွန်းနဲ့ဖန်ကန်းကျွန်းတွေမှာလည်းကမ္ဘာလှည့်ခီးသွားများလာရောက်လည်ပတ်မဲ့အစီအစဉ်တွေကိုဖျက်သိမ်းခဲ့ပါတယ်။အနှစ်30အတွင်းမှာအဆိုးရွားဆုံးမိုးသည်းထန်စွာရွာသွန်းမှုကြောင့်အခုလိုရေကြီးရေရှမ်းမှုတွေဖြစ်ပေါ်ခဲ့ရတာဖြစ်တယ်လို့ထိုင်းဝန်ကြီးချုပ်ပရာရုတ်ချန်ဦးချာကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ရေကြီးမှုအဆိုးရွားဆုံးခံစားနေရတဲ့နယ်မြေတွေကိုကယ်ဆယ်ရေးပစ္စည်းတွေပေးဖို့စစ်သားတွေကိုစစ်လွတ်ထားတယ်လို့လည်းသိရပါတယ်လို့ထိုင်းအဆိုးရွားကသတင်းထုတ်ပြန်ထားပါတယ်။